ယူကရိန်းစစ်ပွဲဖြစ်ပွားပြီးနောက်ပိုင်းရုရှားသို့ပထမဆုံးသွားရောက်တဲ့အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီဤနှစ်ရက်ကြာခရီးစဉ်ဟာဇူလိုင်၈ရက်မှာစတင်ခဲ့ပါတယ်။အဲဒီစစ်ပွဲကြောင့်ကာလာရှေမာမင်းများဖြစ်တဲ့ရုရှားနဲ့အိန္ဒိယတို့ကြားဆက်ဆက်ရေးရှုပ်ထွေးလာပြီးရုရှားဟာအိန္ဒိယ၏ပြိုင်ဘက်ဖြစ်တဲ့တရုတ်နဲ့ဆက်ဆက်ရေးပုံမနီးကပ်လာခဲ့ပါတယ်။အဲဒီခရီးစဉ်တွင်မိုဒီဟာရုရှားရှေ့ပြားရှိဗလာဒီဗော့စတော့စိတ်ကမ်းမြို့၌ရုရှားသမ္မတဗလာဒီမာပူတင်နဲ့တွေ့ဆုံမှာဖြစ်ပါတယ်။၎င်းတို့နှစ်ဦးရုရှားမှာနောက်ဆုံးတွေ့ဆုံခဲ့တာဟာ2019ခုနှစ်ကဖြစ်ပါတယ်။ခေါင်းဆောင်နှစ်ဦးဟာ2022ခုနှစ်စက်တင်ဘာလကဥစဘက်ကစ္စတန်မှာပြုလုပ်တဲ့ရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့ SCO ထိပ်သီးအစည်းအဝေးပြင်ပနိုင်လေတွေ့ဆုံခဲ့ပါတယ်။ရုရှားဟာစစ်အခင်းနောက်ပိုင်းအိန္ဒိယနဲ့ဆက်ဆက်ရေးခိုင်မာတည်ဆောက်ခဲ့ပြီး2022ခုနှစ်ဖေဖော်ဝါရီလတွင်ရုရှားကယူကရိန်းကိုစစ်ပွဲဆင်နွှဲပြီးနောက်အိန္ဒိယဟာရုရှား၏အရေးပါတဲ့ကုန်သွယ်ဘက်နိုင်ငံဖြစ်လာခဲ့ပါတယ်။အိန္ဒိယဟာယူကရိန်းရေးနဲ့ပတ်သက်ပြီးရုရှားအဝေဖန်ခြင်းမပြုဘဲ၎င်းပဋိပက္ခကိုတရမန်နီလာများဖြစ်၎င်းအပြန်အလှန်ဆွေးနွေးခြင်းဖြစ်၎င်းဖြစ်ရှိရတိုက်တွန်းခဲ့ပါတယ်။တစ်ချိန်တည်းမှာပဲအိန္ဒိယဟာဈေးနှုန်းသက်သာစွာဖြင့်ရရှိနေတဲ့ရုရှားထုတ်ရေးနှံများကိုလည်းစံချိန်တဲပမာဏအထိတိုးမြှင့်ဝယ်ယူခဲ့ပါတယ်။လက်ရှိမှာအိန္ဒိယ၏ရေနံတင်သွင်းမှု40ရာခိုင်နှုန်းကျော်ဟာရုရှားထံမှဖြစ်ပါတယ်။အမေရိကန်နဲ့မဟာမိတ်များကအနောက်နိုင်ငံများဤဈေးကွက်အများစုတွင်ရုရှားပို့ကုန်များကိုပိတ်ပင်ခဲ့ပြီးနောက်တရုတ်နဲ့အိန္ဒိယကရုရှားရေနံများကိုအဓိကဝယ်ယူတဲ့ဝယ်လက်များဖြစ်လာခဲ့ပါတယ်။မော်ဒီဟာအရေးပါတဲ့ကုန်သွယ်ဖက်ဖြစ်တဲ့ကဲ့သို့အိန္ဒိယအားဆီလက်နဲ့ပစ္စည်းအဓိကရောင်းချပေးတဲ့နိုင်ငံလည်းဖြစ်တဲ့ရုရှားနဲ့နီနီကက်ကက်ဆက်ဆက်မှုများကိုဆက်လက်ထိန်းသိမ်းရကြိုးပမ်းလျက်ရှိပါရယ်။ရုရှားသမ္မတဗလာဒီမာပူတင်နဲ့တွေ့ဆုံစဉ်အတွင်းမော်ရီယာအိန္ဒိယနဲ့ရုရှားနိုင်ငံအကြားကုန်သွယ်ရေးမညီမျှမှုယူကရိန်းစစ်ပွဲတွင်ရုရှားဘက်မှပါဝင်တိုက်ခိုက်ပေးရန်စူးစောင်းသိမ်းသွင်းခံရတဲ့အိန္ဒိယနိုင်ငံသားများပြန်လည်ထွက်ခွာနိုင်ရုံနဲ့ဆက်လင်း၍အဓိကဆွေးနွေးမှာဖြစ်ကြောင်းအိန္ဒိယအစိုးရထိပ်တန်းတာဝန်ရှိသူတို့ကဇူလိုင်5ရက်မှာပြောကြားခဲ့ပါရယ်။